ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့ဂျမနာမင်းထင်နဲ့ဆုံးပါဆိုတဲ့ဝိတုဇလံအပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေတနည်းတစ်နိုင်ကျွန်တော်နဲ့ဂျမနာမင်းထင်တို့ကမဟုကုန်းဘက်ကိုသွားပြီးချက်တီးတမဲစားတောက်နေကြပါတယ်ဒီလိုစားတောက်ရင်းနဲ့ဂျမနာမင်းထင်ကစာရဲနိုင်ရမှာကတ်ထားတဲ့မြက်ခွာညူအငိမ့်ဖွဲ့ရဲ့ကြော်ညာစာရွက်ကိုစိတ်ဝင်တစားကြည့်ရှုလိုက်ပြီးဒီနေ့ညပဇွန်တော်လက်ကံပန်းချမှာမြက်ခွာညူအငိမ့်ကမယ်ဆိုပါလားမြခွာညူကအဆူကောင်းအခါကောင်းနဲ့မင်းသမီးပြကျုပ်တို့ဒီနေ့ညသွားကြည့်ကြရအောင်လို့ပြောပါရင်ဒီခါအပျော်ပါအလွန်မက်တဲ့ကျွန်ုပ်ကလည်းကျုပ်ကတော့မြခွာညူထက်ရှေ့ထွက်မင်းသမီးလေးစိန်ပိုးဒီကိုပို့ပြီးတော့ကြိုက်တယ်ဗျစိန်ပိုးဒီကရုပ်ချောသဘောကောင်းတဲ့အပြင်ကိုလုံးကိုပေါက်လေးကလည်းအသက်ရှူမှားတော့တယ်လို့ချီးမွမ်းခံဖွင့်လိုက်တဲ့အခါဂျမနာမင်းထင်ကကျွန်ုပ်ရဲ့စကားကိုဇောရကမတက်ပဲငြိမ်သက်လို့သွားပါရင်ဒီလိုနဲ့ညကိုရောက်တဲ့အခါမှာတော့ကျွန်ုပ်နဲ့ဂျမနာမင်းထင်တို့လည်းအော်စတင်ကားနဲ့လေးကိုမောင်းပြီးတော့ပဇွန်တော်လက်ကံပန်းချံကိုထွက်လို့လာခဲ့ကြပါတယ်။အဲဒီခေတုန်းကပဇွန်တော်ပန်းချံမှာအငိမ့်ပွဲများအရိပ်ပြပွဲများနဲ့မျက်လှည့်ပွဲစတဲ့ပျော်ဝဲရှင်ပွဲများအမြဲတစေပြသလေးရှိပါတယ်။ကျွန်ုပ်တို့လည်းအော်စတင်ကားလေးကိုပန်းချံရဲ့တစ်ဖက်မှရပ်ပြီးတော့အငိမ့်ပွဲလက်မှတ်များကိုဝယ်ယူပါတယ်။ပွဲခင်းထဲကိုရောက်ရှိပြီးများမကြာခင်မှာပဲအငိမ့်ပွဲပြသပါတော့တယ်ကျွန်ုပ်ကတော့ရှေ့ထွက်မင်းသမီးစိန်ပိုးတီရဲ့အကနဲ့အလှတွေကိုငစ်ဆိုင်ကြည့်ရင်းနဲ့သဘောကျမဆုံးဖြစ်နေပါတယ်ကျွန်ုပ်ရဲ့အမူအရာကိုကြည့်ပြီးဂျမနာမင်းထင်ကကိုလူကိုကြည့်ရတာတော့စိန်ပိုးတီလေးကိုအတော်သဘောကျနေပုံရတယ်စိန်ပိုးတီကကျုံနဲ့ရင်းနေပါတယ်တနေ့နေ့ကျုံတဲ့အခါမှာတော့ကိုလူနဲ့စိန်ပိုးတီကိုမိတ်ဆက်ပေးရမယ်လို့ဆိုတဲ့အခါကျွန်တော်လည်းအလုံးမဲ့ဆရာတက်ကြွသွားပြီးတော့ဗျာဂျမရာကစိန်ပိုးဒီနေတည်တယ်ဟုတ်လားကျုပ်နဲ့ဒီနေ့ညပဲမိတ်ဆက်ပေးပါဗျာလို့တောင်းဆိုလိုက်ပါတယ်ဒီကဂျမရာမိထင်ကရီပေါ်လိုက်ပြီးဒါတော့လည်းအလစ်မလိုပါနဲ့ဦးဗျာသူများတကအလုပ်ချိန်မှာအနှောက်ယှက်ဖြစ်အောင်မလုပ်ပါနဲ့လို့ပြောတော့ကျွန်တော်လည်းဂျမရာမိထင်ကိုအတင်းအကျပ်မပူစားတော့ပဲစိန်ပိုးဒီရဲ့အလှပများဟုသာမျက်လုံးကြွမတက်ရှူစားလို့နေခဲ့ပါတယ်ခဏကြာမှာတော့ခေါင်းဆောင်မင်းသမီးမြက်ခွာညိုထွက်လာပြီးတော့အငိမ့်တဘာပြင်းနဲ့ကပြအသုံးတော်ခံပါတယ်ကျွန်ုပ်ကတော့အလှပကိုသာရှူစားလို့သူဖြစ်တာကြောင့်မြက်ခွာညိုရဲ့အကပညာကိုစိတ်ဝင်စားခြင်းမရှိပါဘူးအတန်လေးကြာတဲ့အခါမှာတော့အငိမ့်ပွဲတွင်ကိုဌာနဟုတ်တယောက်ဦးဆောင်တဲ့ပလိမြရောက်ရှိလာပြီးအငိမ့်စင်ရဲ့အနောက်ကိုဝင်သွားကြောင်းတွေ့ရပါတယ်ဂျမနာမင်းထင်ကပလိမြကိုကြည့်ပြီးအငိမ့်ဖွဲ့မှာတော့ပြဿနာတစ်ခုရှိနေပုံရတယ်။အငိမ့်ကြီးနေတော့ဒီလူတွေရောက်လာတာစိတ်ပျက်စရာကောင်းလိုက်တာဗျာ။ကဲကျုပ်တို့သွားကြမယ်လို့ဆိုတော့ကျွန်တော်လည်းဘာဖြစ်လို့သွားရမှာလဲလို့ပြန်လည်မေးမြန်းလိုက်ပါတယ်။ဒီကားဂျမရာမင်းထင်ကမျက်မှောင်ကျုံလိုက်ပြီးအငိမ့်ဖွဲ့မှာတော့မှုခင်းတစ်ခုဖြစ်နေပုံရတယ်။ကျုပ်တို့ကအလွတ်ဆုံးထောင်းဆိုတော့မှုခင်းဖြစ်တဲ့နေရာမှာမရှိတာအကောင်းဆုံးပဲလို့ဆိုပြီးပွဲခင်းထဲကထွက်ခဲ့ပါတယ်။အငိမ့်စင်ပေါ်မှာတော့လူချွေတော်တောင်ရောက်တို့ကပရိသတ်တွေကိုဖျော်ဖြေနေဆဲဖြစ်ပါတယ်။ဒီခါကျွန်ုပ်ကဂျမနာမင်းထင်ရဲ့ကားရှိရာကိုရှောက်လန်းသွားပြီးဂျမနာအေးဆေးပဲစီးလိုက်ပါကျုပ်မောင်းပါမယ်လို့ပြောပါတယ်။ဒီနောက်ကျွန်ုပ်လည်းကားဆက်ကိုနှိုးပြီးပွဲခင်းဘက်ကိုငယ်ဆောင်ကြည့်လိုက်ကစိန်ပိုးတီလေးကိုတော့ကြည့်လို့မဝသေးဘူးဗျ။ပလိတ်တွေကတိတ်ပြီးတော့အနှောက်ယှက်ပေးတာပဲ။အခုရောက်လာတဲ့ပလိတ်တွေကိုဂျမနာသိသလားလို့မေးမြန်းလိုက်ပါတယ်။ဒီတော့ဂျမနာမင်းထင်ကလည်းခေါင်းညိတ်ပြပြီးပဇွန်တော်ကဌာနဥပကျိုင်းဆိုတဲ့သူပဲကျုပ်နဲ့ရင်းနှီးတဲ့မိတ်ဆွေတယောက်ပါလို့ပြောပါတယ်ဒီခါကျွန်တော်ကမျက်မှောင်ကျုံလိုက်ပြီးအငိမ့်အဖွဲမှာဘလို့အမှုမျိုးဖြစ်တယ်လဲမသိဘူးနော်လို့ဆိုတဲ့အခါဂျမနာမင်းထင်ကမကြခင်မှာတော့ကျုပ်တို့သိကြရမှာပါလို့ဆိုပါတယ်ဂျမနာမင်းထင်ရဲ့စကားကြောင့်ကျွန်တော်ကနားမလည်နိုင်ဖြစ်နေတဲ့အခါမှာပဲဂျမနာမင်းထင်ကအနောက်ဘက်ကိုငယ်ဆောင်ကြည့်ပြီးကဲစိန်ပိုးဒီ
ပုံမနေပါနဲ့တော့ခမရအတွက်အန္တရာယ်မရှိတော့ပါဘူးလို့ဆိုလိုက်ပါတယ်ကျွန်တော်လည်းဂျမနာမိထင်ရဲ့စကားကြောင့်အံ့ဩစွာနဲ့ကားနောက်ခန်းကိုလှည့်ကြည့်လိုက်ပါတယ်ဒီအခါကျွန်တော်တို့ရဲ့ကားနောက်ခန်းကနေစိန်ဘိုးဒီဆိုတဲ့မိန်းမလေးထွက်လို့လာပါတယ်အငြိမ်မင်းသမီးစိန်ဘိုးဒီကဘာကြောင့်မို့လို့ကျွန်တော်တို့ရဲ့ကားနောက်ခန်းကိုရောက်ရှိနေလဲတော့မသိပါဘူးဒီအခါစိန်ဘိုးဒီကဂျမနာမိထင်ကိုကြည့်ပြီးပိုးဒီကကားနောက်ခန်းမှာပုန်းခိုနေတာကိုဂျမနာဘလို့လုပ်သိတယ်လဲလို့မေးမြန်းပါတယ်ဂျမနာမင်းထင်လဲတပြင်းကိုချလိုက်ပြီးဒါကတော့မခက်ပါဘူးဗျာအငိမ့်ကနေတော့ပွဲခင်းတွေကိုပလိတ်တွေရောက်လာတာတွေ့တယ်ပလိတ်တွေကိုခေါင်းဆောင်မင်းသမီးမြောက်ခွာညိုကစီးကြိုအဲခံနေတာကိုလည်းတွေ့ရတယ်စိန်ပိုးဒီကိုတော့မတွေ့ခဲ့ရဘူးဒီကလေးကစိန်ပိုးဒီဟာမှုခင်းတစ်ခုဖြစ်ပြီးလို့တွက်ဆမိတယ်ဒီထပ်ပို့ပြီးတော့တေချာသွားတာကတော့ကျုပ်ကားရဲ့ဝင်ဝင်ချင်းမိမတယောက်ရဲ့ပေါင်နာနဲ့ကိုရတယ်။စပယ်ပန်းရက်နဲ့ပေါင်နာကိုစိန်ပိုးဒီကဆွဆွဲမြဲမြဲတုံးနေဆိုတာကိုလည်းကျုပ်မှတ်မိနေတယ်။ဒါကြောင့်မို့လို့ခမရရောက်နေမှန်းသိတာလို့ပြောတဲ့အခါစိန်ပိုးဒီလည်းသဘောကျတဲ့ဟန်နဲ့ရှီမောနေပါတယ်။ပြီးရင်နောက်မှာတော့ဂျမရာကတိတ်တော်တာပဲ။ပွဲခင်းတွေကိုပလိတ်တွေရောက်လာမယ်ဆိုတဲ့တဲ့င်းကျမကြိုပြီးတော့ကြားခဲ့တယ်။ဒါကြောင့်ပဲအချိန်မီလေးထွက်လာနိုင်ခဲ့တယ်။လေကံပန်းချာနဲ့ခလန့်လန့်ကိုရောက်တဲ့အခါမှာဂျမရာရဲ့ကားကိုကျမမှတ်မိလိုက်တယ်။ဒါကြောင့်ပဲကားရဲကိုဝင်ပြီးတိတ်တိတ်လေးပုံနေခဲ့တယ်လို့ဆိုပါတယ်။ကျွန်တော်ကတော့မိမလာလေးစိန်ဖို့တီရဲ့ချစ်စပွဲအတန်းလေးကိုနားဆိုင်ထောင်းနေမိပါတယ်။ဂျမရာမိထင်ကတော့တပ်ပြင်းချလိုက်ပြီး။ဘာကြောင့်လဲစိန်ဖို့တီမှာဘလို့ပြဿနာမျိုးတွေများဖြစ်နေလဲလို့မေးမြန်းပါတယ်။ဒီကစိန်ဖို့တီလည်းစိတ်ပြက်လက်ပြက်နဲ့ကျမတို့တခုခုစားရင်းနဲ့အေးစေးပြောပါရစေတဏှာကိုမောင်းမာလာဂျမရာလို့ပြောပါရင်ဒီတော့မှဂျမရာမင်းထင်လဲပြည်လမ်းမှာရှိတဲ့တရုတ်ဟိုတယ်တစ်ခုကိုလျှင်မြန်စွာမောင်းပါရင်ဟိုတယ်ကိုရောက်တော့စားတောက်ဖွယ်ရများမှာကြပြီးတဲ့အခါစိန်ပိုးဒီကဒီလိုဂျမရာရဲ့တရုတ်မောင်ကြိုင်းဆိုတဲ့လူရှုပ်ကြီးကိုရှင်းသိတယ်မဟုတ်လားလို့မေးမြန်ပါရင်ဒီတော့ဂျမရာမင်းထင်ကပဇွန်အောင်ညောင်နှမ်းမှာနေတဲ့တရုတ်မောင်ကြိုင်းကိုပြောတာမဟုတ်လားကျွန်ုပ်သိပါတယ်လို့ပြောတဲ့အခါစိန်ပိုးဒီကခေါင်းညိတ်လိုက်ပြီးဟုတ်ပါတယ်တခိုးလက်ခံလုပ်ပြီးတော့ကြီးပွားနေတဲ့မောင်ကြိုင်းကိုပြောတာပါဒီလူကြီးကလွန်ခဲ့တဲ့နေ့ကပဲအသက်ခံရပြီးလို့သေသွားပြီးရှင့်သူသေးတာကအကြောင်းမဟုတ်ပါဘူးသူ့ရဲ့အိမ်ကဗရင်းပေါက်မှာထင်ရှားတဲ့လက်ဝါးရာကြီးတစ်ခုကျန်နေခဲ့တယ်အဲ့ဒီလက်ဝါးရာကြီးကို CID ကလက်ပွေကျွမ်းကျင်သူတွေနဲ့စစ်ဆေးကြည့်တဲ့အခါမှာကျမရဲ့လက်ဝါးရာဖြစ်နေတယ်လို့ဆိုတဲ့အခါကျမရာမင်းထင်ကစိန်ပိုးဒီကိုငန်းဆောင်ကြည့်လိုက်ပါတယ်စိန်ပိုးဒီကတရုတ်မောင်ကြိုင်နဲ့တီကျွမ်းလိုတာလို့မိတဲ့အခါစိန်ပိုးဒီကခေါင်းခါရမ်းပြီးတခိုးလက်ခံတဲ့လူနဲ့ကျမနဲ့ပတ်သက်စရာဘာအကြောင်းမှမရှိပါဘူးဒါပေမဲ့ဒီလူရဲ့မှန်ပရင်းပေါ်မှာကျမရဲ့လက်ပွေရာကဘာကြောင့်ထင်ချင်ရစ်တာလဲဆိုတာကိုတော့ကျမမသိဘူးလို့ပြောလိုက်ရာဂျမနာမင်းထင်လဲမျက်မှောင်ကျုပ်ပြီးဒီသတင်းကိုကစိန်ပိုးဒီကဘလို့များသိတာလဲလို့မေးမြန်းပြန်ပါတယ်ဒီတော့စိန်ပိုးဒီလဲရှီမောင်းရင်နဲ့ပဇွန်အောင်ခတ်မှာကျမကိုအသေးလေးပိုးပန့်နေတဲ့ပလိတ်တယောက်ရှိတယ်။ဒါကြောင့်မဲကျမကိုဒီနေ့ညနေမှာပလိတ်တွေကလာဖမ်းမယ်ဆိုတာကိုတောင်ကြိုပြီးတော့သတင်းရခဲ့တယ်။ကျမဒီကနေ့ညကမဲ့ပွဲကိုတောင်ဖျက်မယ်လို့စိတ်ကူးထားသေးတယ်။ဒါပေမဲ့ပရိသတ်ကိုစော်ကားသလိုဖြစ်မှာဆိုလို့ကျမစူးစမ်းပြီးတော့ကပ်ပြခဲ့တယ်လို့ပြောပါတယ်။ကျမရာမင်းထင်လဲစိန်ပိုးဒီကိုကြည့်ပြီးစိန်ပိုးဒီရဲ့စကားကအမှန်ပဲဆိုရင်တော့တရုတ်မောင်ကြိုင်သေးတဲ့ကိစ္စမှာစိန်ပိုးဒီကိုလူသက်တရခံအနေနဲ့လှုပ်ချန်ခြင်းတဲ့သူကတော့ရှိနေပြီလို့ပြောပါရယ်။နောက်ပြီးဂျမနာမင်းထင်ကဆက်လက်ပြီးတော့ဒါနဲ့စိန်ပိုးဒီစီမှာရန်သူတွေဘာတွေရှိလားလို့မေးမြန်ပါရယ်။စိန်ပိုးဒီကခေါင်းကိုခါရမ်းပြီးမဖြစ်နိုင်ပါဘူး။ကျမစီမှာဘလို့ရန်သူမှမရှိဘူးလို့ပြောတော့ဂျမနာမင်းထင်ကစိန်ပိုးဒီကိုကြည့်ပြီးကဲဒါဆိုရင်တော့စိန်ပိုးဒီရဲ့အမှုကိုကြောက်ကူညီပြီးတော့ဖြေရှင်းပေးမှဖြစ်တော့မယ်လို့ဆိုပါရယ်။ကျွန်တော်ကတော့ဂျမနာမင်းထင်ရဲ့စကားကြောင့်ရင်ထဲမှာကြိတ်ပြီးတော့ဝမ်းသာသွားပါတယ်။အငိမ့်မင်းသမီးလေးစိန်ပိုးဒီနဲ့ရင်းနှီးကျွမ်းဝင်ရမယ့်အခွင့်အရေးကိုရတော့ပါမယ်။ဒီအခါစိန်ပိုးဒီကဝမ်းသာလိုက်တာဂျမနာရဲ့ဂျမနာကိုအားကိုးပါတယ်။ဂျမကအပြစ်မရှိဘဲနဲ့တော့ထောင်နှမ်းမဆန့်ကျင်ပါဘူးလို့ပြောပါတယ်။ဒါကြောင့်ဂျမနာမင်းထင်လည်းစိန်ပိုးဒီကိုကြည့်ပြီးကဲစိန်ပိုးဒီဒီကနေ့ညဘယ်ဟုသွားမယ်လို့စိတ်ကူးထားတယ်လေလို့မြင်မြင်နေတဲ့အခါစိန်ပိုးဒီကမနဲ့မိုးလင်းရင်တော့တန်လင်းကအတော်စီမှာသွားရှောင်ပုံမယ်လို့စိတ်ကူးထားကြောင်းပြောဆိုပါတယ်။ဒီတော့ဂျမရာမင်းထင်ကခေါင်းကိုခါရမ်းလိုက်ပြီးဒါဆိုရင်တော့နောက်နေ့မှာအဖမ်းခံရမှာပဲ။
ပလိတ်တွေကစိန်ဘုတ်တီရဲ့အတော်ရှိတဲ့နေရာကိုစုံစမ်းပြီးတော့လိုက်လာလိမ့်မယ်လို့ပြောပါတယ်။ဒီကစိန်ဘုတ်တီလည်းထိတ်လန့်တဲ့ဟန်နဲ့ဟမ်ဒါဆိုရင်တော့ဘုတ်တီဘယ်လိုလုပ်ရမှာလဲလို့ရေရွတ်ပါတယ်။ဒီတော့ဂျမနာမင်းထင်ကသပြင်းကိုအသားရချပြီးစိန်ဘုတ်တီကကျုံနဲ့လိုက်ပြီးတော့နေနိုင်ပါတယ်။ကျုံရဲ့အိမ်မှာကျုံနဲ့ကျုံရဲ့မိတ်ဆွေကိုမိုးကောင်းတို့နေထိုင်ကြတယ်။ကျိုးရဲ့မိတ်ဆွေကိုမိုးကောင်းကစိန်ဘိုးတီရဲ့ပြိတ္တတယောက်ပေါ်လို့ပြောလေရာစိန်ဘိုးတီလည်းကျွန်ုပ်ကိုကြည့်ပြီးအပြုံးနဲ့နှုတ်ဆက်ပါတယ်ဒီနောက်စိန်ဘိုးတီကဆက်တပြီးဘိုးတီကိုပလိတ်လက်ကလွတ်အောင်လို့ကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောပါတယ်ဒီနောက်မှာတော့ဂျမနာမင်းထင်လည်းတရုတ်တန်းရဲ့အနီးနားမှာရှိတဲ့စိုင်းဒီဇိုင်းကိုဝင်ပြီးစိန်ဘိုးတီအတွက်လိုအပ်တဲ့အမျိုးသမီးအသုံးဆောင်ချို့ကိုဝယ်ယူစေပါတယ်ဒီနောက်မှာတော့ကျွန်တော်တို့နေထိုင်တဲ့တိုက်ခန်းကိုမင်းသမီးစိန်ဘိုးဒီလေးကိုခေါ်ဆောင်လာခဲ့ပါတော့တယ်ကျွန်တော်တို့လည်းစိန်ဘိုးဒီကိုတိုက်ခန်းကိုခေါ်ဆောင်လာပြီးတဲ့နောက်အခန်းတော်တစ်ခုမှာသူမကိုနေထိုင်စေပါတယ်ကျွန်တော်တို့ကရန်ကုန်မြို့ထဲကိုလမ်းလျှောက်ထွက်လာခဲ့ပါတယ်လမ်းမှာဂျမနာမင်းထင်ကကိုလူခမရအင်မတန်ကြိုက်တဲ့စိန်ဘိုးဒီတော့ကျုပ်တို့ရဲ့အိမ်မော်ကိုရောက်နေပြီဒါပေမဲ့နည်းနည်းရရထင်ပြီးတော့သွားမဆန်းလိုက်နဲ့နော်လို့ဆိုပါတယ်ဒီကကျွန်တော်လဲရီမောလိုက်ပြီးတော့ဟာဂျမနာကလည်းကျုပ်ရဲ့အကျင့်စာရိတ္တကိုခမရသိရတဲ့အနေနဲ့အထင်သေးလိုက်တာဗျာဂျမနာမျက်နှာပြအောင်လို့ကျုပ်မလုပ်ပါဘူးလို့ပြောလိုက်ပါတယ်ဒီကဂျမနာမင်းထင်ကခေါင်းကိုခါရမ်းပြီးကျုပ်မျက်နှာပြတာအရေးမကြီးဘူးစိန်ဘိုးဒီကလှတလောက်ကြောက်စရာကောင်းတဲ့မိန်းမတစ်ယောက်ပဲလို့ပြောတဲ့အခါဂျမနာမင်းထင်ရဲ့စကားကြောင့်ကျွန်တော်ကအလုံးမဲ့အံ့ဩသွားပြီးဘလို့ကြောက်စရာကောင်းတယ်ဟုတ်လားဘာကြောင့်လဲလို့မေးမြန်းလိုက်ပါတယ်ဒီကဂျမနာမင်းထင်ကကျုံနဲ့စိန်ဘိုးဒီနဲ့တီကျွမ်းခါစားတော့ကစိန်ဘိုးဒီထောင်းကထွက်လာတာဗျစိန်ဘိုးဒီကလူတက်မှုနဲ့ထောင်းနှံခွနှစ်နှစ်ကြာခဲ့တယ်သူ့ကိုစော်ကားဖို့ကြိုးစားတဲ့စက်တထေးသားတယောက်ကိုဓာတ်နဲ့ထိုးတက်ခဲ့တယ်ထောင်းကလွတ်လာတဲ့စိန်ဘိုးဒီကအငိမ့်လောကကိုပြန်ဝင်ဖို့ကြိုးစားရင်းနဲ့သူ့ကိုအထင်သေးတဲ့အငိမ့်ထောင်းစရာတယောက်နဲ့ပြဿနာဖြစ်သေးတယ်ဒီကိစ္စတွေကြောင့်ပဲကျုံနဲ့စိန်ဘိုးဒီနဲ့တီကျွမ်းခဲ့ရတာပဲလို့ပြောပြတော့ကျွန်တော်လည်းမင်းမလာလေးစိန်ဘိုးဒီကိုထိတ်လန့်သွားပါတယ်အမလီလေးသူ့ကိုမစားရဲတော့ပါဘူးဘိုက်ထဲကရားလာပြီလို့ရေရွတ်လိုက်မိပါတယ်ဂျမနာမင်းထင်ကသပြင်းကိုချပြီးစိန်ဘိုးဒီကဟော့ဟော့တိုင်းတိုင်းလှုပ်တက်ပေမဲ့မူသားတော့မပြောတတ်ဘူးဗျဒါကြောင့်ပဲသူ့ရဲ့စကားကိုယုံကြည်ပြီးကူညီပေးဖို့ဆုံးဖြတ်လိုက်တာပဲမနေ့ပြန်ပဇွန်တော်ခက်ကဌာနကိုဥပချိန်နဲ့ကျုပ်သွားတွေ့မယ်လို့ပြောပါတယ်ကျွန်တော်လည်းဂျမနာမင်းထင်ရဲ့မျက်နှာကိုကြည့်ပြီးစိန်ဘိုးဒီရဲ့လက်ဖွေရာကဘာကြောင့်မို့လို့တေသူတရုတ်မောင်ချိုင်ရဲ့မှန်ပရင်းပေါ်မှာရှိနေရတာလဲစိန်ဘိုးဒီကိုယ်တိုင်ကမောင်ချိုင်နဲ့ကင်းမကင်းရဲ့လားလို့မေးတဲ့အခါဂျမနာမင်းထင်ကခေါင်းခါရန်လိုက်ပါတယ်စိန်ဘိုးဒီကရှုပ်ရှုပ်ပွေပွေမိမမဟုတ်ဘူးဗျသူ့ရဲ့စိတ်ဓာတ်ကိုကြုတ်တည်တယ်သူ့ကိုအထင်သေးပြီးတော့စော်ကားလို့တော့မရနိုင်ဘူးလို့ပြောပါတယ်ဒီနောက်မှာတော့ကျွန်တော်တို့လည်းတရုတ်တမ်းမှာလက်ဖက်ရည်တောက်ပြီးတဲ့နောက်အိမ်ကိုပြန်လာခဲ့ပါတယ်။စိန်ဘိုးဒီရဲ့အိမ်ခန်းတကားကပိတ်ထားတာကြောင့်သူမအိပ်ပျော်နေပုံရပါတယ်။ဒီလိုနဲ့နောက်တနေ့ကိုရောက်တဲ့အခါမှာတော့စိန်ဘိုးဒီကအိယာကဦးစွာထားပြီးကျွန်တော်တို့စားတောက်ဖို့အတွက်ထမင်းကြော်နဲ့ကြက်ဥကြော်များကိုပြင်ဆင်ထားပါတယ်။ကော်ဖီတိုးကိုလည်းအသင့်ဖြော်ထားတာတွေ့ရပါတယ်။ကျွန်တော်နဲ့ဂျမနာမင်းထင်လည်းနနက်စာစားတော့ပြီးတဲ့နောက်ပဇွန်တော်ခတ်ကိုသွားကဌာနကိုဥပချိုင်နဲ့သွားရောက်တွေ့ဆုံပါတယ်။ဥပချိုင်ကဂျမနာမင်းထင်ကိုမြင်တော့ဝမ်းသာအားရနှုတ်ဆက်ပါတယ်။ဂျမနာမင်းထင်လည်းဌာနကိုဥပချိုင်ကိုကြည့်ပြီးအငြိမ်မင်းသမီးစိန်ဘိုးဒီကိုဘာကြောင့်ဖမ်းဆီးဖို့အတွက်စူးစမ်းနေတာလဲလို့မေးမြန်းပါတယ်။ဌာနကိုဥပချိုင်ကဂျမနာမင်းထင်ကိုအံ့ဩတဲ့ဟန်နဲ့ကြည့်ပြီးအောင်မလေးလေးဂျမနာကအတော်လျင်တာပဲစိန်ဘိုးဒီအကြောင်းကိုတော့မှသိတာမြင်လိုက်တာစိန်ဘိုးဒီကရုပ်ကလေးလှတဲ့လောက်အတော်ရက်ဆက်တာပဲလွန်ခဲ့တဲ့ရက်တုန်းကတရုတ်လူရှုပ်မောင်ချိုင်ကိုတတ်သွားခဲ့တယ်ထောင်ထဲကိုတော့ဒုတိယအကြိမ်ပြန်သွားရတော့မယ်လို့ပြောလိုက်ရာဂျမနာမင်းထင်ကစိန်ဘိုးဒီကလူသက်သမားဆိုတာကိုခမရတို့ဘလို့သက်သေပြမှာလဲလို့မေးလိုက်ပါတယ်ဒီတော့ဌာနကိုဥပချိုင်လဲပိုင်နိုင်တဲ့အမူအရာနဲ့တရုတ်လူရှုပ်မောင်ချိုင်အသက်ခံရတယ်ဆိုတော့ကျုပ်ကိုယ်တိုင်ဦးစီးပြီးမောင်ကျရဲ့ညောင်နှန်းကအင်ကြီးကိုတွားရောက်ပြီးတော့စစ်ဆေးခဲ့တယ်။ဒီခါမှာမောင်ကျရဲ့အိမ်မရင်းပေါက်မှာလက်ဝါးရာကြီးတစ်ခုကိုထင်းထင်းရှားရှားတွေ့ရတယ်။ဒါကြောင့်ပဲအင်းစိန်ထောင်းကလူစိုးမှတ်တမ်းမှာစစ်ဆေးကြည့်တဲ့အခါအငြိမ်မင်းသမီးစိန်ဘိုးဒီရဲ့လက်ရာဖြစ်နေတယ်။စိန်ဘိုးဒီတယောက်သွေးအေးအေးနဲ့လူတက်သွားတယ်ဆိုတာထင်ရှားပါတယ်။
ဆိုင်ဘော်ဒီတယောက်တော့ပြေးလို့မလို့တော့ဘူးထောင်ထဲကိုဒုတိယကြိမ်သွားရတော့မယ်လို့ပြောပါတယ်ဒီအခါကျွန်မရမင်းထင်ကမျက်မှောင်ကြုံလိုက်ပြီးလူရှုပ်မောင်ကြိုင်ရဲ့အိမ်မှာတွေ့ရတဲ့လဝါရကိုကြောက်ကြည့်နေတယ်လို့ပြောပါတယ်ဒါကြောင့်ထဏောက်ဥပကြိုင်ကအင်းစိန်ထောင်ကလက်ပွေမှတ်တမ်းနဲ့သူ့ရဲ့လက်ရာတွေကတထေးရဲပါပဲလို့ပြောပြပါတယ်ကျွန်မရမင်းထင်လဲထဏောက်ဥပကြိုင်ကိုကြည့်လိ
နောက်ပြီးတရုံမောင်ကျိုင်းရဲ့မှန်ပရင်းဘောက်ကလက်ရာကိုလည်းကျုပ်လူကျင်သေးတယ်လက်ပေါ်ရနှခုစလုံးကိုဓာတ်ပုံအသေးချရိုက်ပြီးတော့ကျုပ်နှိုင်းရှင်ကြည့်ကျင်တယ်လို့ပြောပါတယ်ဒီကထားနောက်ဥပကျင်းကကျမနာမင်းထင်ကိုအန်ဟောရဲဟန်နဲ့ကြည့်ပြီးကျမနာမင်းထင်နဲ့ဒီမှုကပတ်သက်နေလို့လားအငြင်းမင်းသမီးစိတ်ပူရိပကလုတ်ပေးမယ်ဆိုရင်တော့အချိန်ကုန်တာပဲအဖတ်တင်လိမ့်မယ်ဒီမှုကတိတ်
ဒီနေ့ကျွန်တော်တို့ရဲ့အင်းစိန်ထောင်းကလက်ပွေမှတ်တမ်းနဲ့တရုံမောင်လိုင်းအမှန်ကလဝါရအောင်ကျုပ်ကြည့်ခြင်းတွေတယ်။ဥပါကျန်ကူညီပေးပါလို့ပြောပါတယ်။ဒီတော့မှဒါနာဥပါကျန်လဲကျွန်မနာမင်းထင်ကိုတားဆီးမရတော့တာကြောင့်ဆက်လျှော့လိုက်ပြီ။ကျွန်မနာမင်းထင်ကတလောက်တောင်ဆက်ရထက်တန်နေရင်လဲကျုပ်ကူညီပါမယ်။ကျုပ်စီမှာလက်ပွေတစ်ခုစလုံးကိုဓာတ်ပုံရိုက်ထားတာရှိပါတယ်။ လို့လို့မမေဓာတ်ပုံပို့ပြီးတော့ရိုက်ထားတဲ့အတွက်ကျွန်မနာမင်းထင်ကိုပေးလိုက်လို့ရပါတယ်လို့ဆိုကကျွန်မနာမင်းထင်ကိုလက်ပွေဓာတ်ပုံနှစ်ပုံပေးရပါတယ်။ဒီနောက်ဥပါကျန်ကဒီမှုနဲ့ပတ်သက်ပြီးထူးခြားမှုရှိရင်တော့ကျုပ်တို့ပြောပြပါအောင်လို့ဆိုပါတယ်။ကျွန်မနာမင်းထင်လည်းခေါင်းညိတ်လိုက်ပြီးကောင်းပါပြီဒါထက်တော့တရုတ်မောင်ကျိုင်းရဲ့အိမ်ကိုကျုပ်ကြည့်ခြင်းလဲလို့ပြောလို့ရဥပါကျန်
ဒီနောက်မှာတော့ကျွန်မနာမင်းထင်တယ်ကျွန်တော်လည်းဌာနဥပဆိုင်ထံကနေပြန်လာခဲ့ပါတယ်အပြန်နဲ့မှာကျွန်တော်ကကျွန်မနာမင်းထင်ကိုကြည့်ပြီးကျွန်မနာကပလိတ်တွေကိုအတော်ပိုင်နေတော့လို့ပြောတဲ့အခါကျွန်မနာမင်းထင်ကရီမော့ပြီးသူတို့လိုအပ်တဲ့အခါတုန်းကကျုပ်ကအကူအညီတွေအများကြီးပေးခဲ့ဘူးတယ်လို့ပြောပါတယ်ဒီနောက်တော့ကျွန်တော်တို့လည်းအိမ်ကိုပြန်ရင်းနဲ့လန်ခီမှာစိန်ပိုးတီစားတောင်းနိုင်မှုအတွက်ထမင်းနဲ့ဟင်းတွေကိုဝယ်ယူလာခဲ့ပါတယ်အင်ကိုရောက်တော့စိန်ပိုးဒီနဲ့အတူတူနေလေစားစားကြပါလေ။စားတောင်းရင်းနဲ့ကျမရာမင်းထင်ကစိန်ပိုးဒီကိုကြည့်လိုက်ပြီးစိန်ပိုးဒီရဲ့လက်ပွေရာကတရုတ်မောင်ချန်ရဲ့မှန်ပရင်းပေါက်မှာကျန်ရစ်ခဲ့တယ်ဆိုတာကအမှန်ပဲ။ကျုပ်ကဌာနဥပလိုက်နဲ့တွေ့ခဲ့ပြီးပြီလို့ပြောလေရာစိန်ပိုးဒီလည်းမျက်နှာပြတ်သွားပြီးပိုးဒီကတရုတ်မောင်ချန်ရဲ့အင်ကိုလုံးဝမတော်ဘူးကျမရာ။ဘာဖြစ်လို့များအဲ့ဒီအိမ်ကမှန်မှာပိုတီရဲ့လက်ဝေရာကကြံနေခဲ့ရတာလဲလို့မေးမြန်းပါတယ်ကျမရာမင်းထင်ကတော့စိုးရင်တော့ကဖြစ်နေတဲ့စိန်ပိုတီကိုလက်ကပြလိုက်ပြီးခေါင်းအေးထားပါဒီပြဿနာကိုကျုပ်ဖြေရှင်းပေးပါမယ်လောလောဆယ်တော့စိန်ပိုတီရဲ့လက်ဝေရာကိုကျုပ်လိုချင်တယ်လို့ဆိုကာလက်ရမှတ်တမ်းပြုလုပ်ဖို့အတွက်လက်ဝေရာယူတဲ့ကိရိယာများကိုထုတ်ယူလိုက်ပါတယ်ဒီနောက်မှာတော့မှန်တဲ့ချက်ပေါ်မှာမင်းရဲ့များကိုတုံလိုက်ပြီးစိန်ပိုးတီရဲ့သွဲပြောင်းတဲ့လက်ချောင်းလေးကိုကျမနာမင်းထင်ကိုယ်တိုင်ဆုပ်ကိုင်ပြီးမှန်ချက်ပေါ်မှာဖိကပ်လိုက်ပါတယ်။ဒီနောက်တော့စကူဖြူတစ်ရက်ပေါ်မှာစိန်ပိုးတီရဲ့လက်ရများကိုဖိကပ်လိုက်တော့စကူပေါ်မှာသူမရဲ့လက်လေးချောင်းရာကိုရပါတယ်။ကျန်တဲ့လက်မကိုလည်းမှင်းထုတ်ထားတဲ့မှန်ချက်မှာဖိကပ်ပြီးစကူပေါ်မှာကူးယူလိုက်ပြန်ပါတယ်။ဒီနေ့တိုင်းပဲနောက်ထပ်လက်ဝါးတစ်ဖက်ကိုလည်းလက်ပွေယူလိုက်ပါတယ်။ပြီးရင်တော့ကျမရာမင်းထင်ကပထမအချိန်ကလိုမျိုးလက်လေးချောင်းတစ်ချိန်လက်မကြီးကိုတစ်ချိန်ရယူခြင်းမရှိပဲသူမရဲ့လက်ချောင်း၅ချောင်းစလုံးကိုမှင်မာနှိပ်ပြီးတော့စက်ကူမှာပုံဖော်စေပါရီဒီလိုမျိုးလက်ဝါးနှစ်ဖက်စလုံးကိုရယူပြီးတဲ့အခါကျမရာမင်းထင်ထံမှစိန်ပူတီရဲ့လက်ဝါးရာ၄ခုကိုရရှိလာပါရီလက်ပွေရာနှစ်ခုတို့ကလက်လေးချောင်းတစ်ချိန်လက်မကိုတစ်ချိန်နှိပ်ယူထားခြင်းဖြစ်ပြီးကျန်တဲ့လက်ပွေရာနှစ်ခုကတော့လက်ချောင်း၅ချောင်းစလုံးကိုတစ်ချိန်တည်းမှင်မာနှိပ်ပြီးတော့ကူးယူထားခြင်းဖြစ်ပါတယ်။ကျမနာမင်းထင်ကလက်ပွေရာယူထားတဲ့စက်ကူလေးရပေါ်မှာစိန်ပိုးတီရဲ့လက်မှတ်နဲ့နေဆွဲကိုရေးထိုးစေပါတယ်။ပြီးရင်နောက်စိန်ပိုးတီရဲ့လက်ပွေရာကိုအန်ဆွဲထဲမှာတင်ဆက်လိုက်ပြီး"ကဲစိန်ပိုးတီစီမှာအပြစ်မရှိဘူး"ဆိုတဲ့သက်သေတွေတော့ကြုံမာရပြီ"အေးစစ်စစ်လေးလာကြည့်ရင်တော့အပြစ်ထွက်လာမှာပါ"လို့ပြောပါတယ်။ကျမရာမင်းထင်လဲခဏကြာမှာတော့ကျွန်တော်နဲ့စိန်ပူဒီကိုအဲခမ်းမှနေထိုင်စီပြီးသူတယောက်တည်းအလုပ်ခန်းထဲကိုဝင်သွားပါတယ်ခဏကြာမှာတော့အလုပ်ခန်းထဲကနေမှန်ဘလူးနဲ့
လဝါရများကိုယူပြီးတော့ပြန်ထွက်လာကစိန်ဘိုးဒီရဲ့လဝါရတွေကိုမှန်ဘလူးနယ်လေးလာကြည့်တော့လန်ညိုးနေရာမှာအဖြူစင်းကြီးတစ်ခုဖြစ်နေတယ်စိန်ဘိုးဒီရဲ့လန်ညိုးမှာတန်ရာများရှိသလားလို့မေးတော့စိန်ဘိုးဒီလည်းခေါင်းညက်ပြပြီးလုံခဲ့တဲ့နှစ်တုန်းကတငယ်ချင်းတွေနဲ့နေပါစေးမှာဈေးအောင်ရင်းနဲ့လန်ညိုးကိုထားထီသွားတာပါလို့ပြောပါတယ်ဒီကကျွန်မနာမည်ထင်ကခေါင်းညက်လိုက်ပြီး ဒါဆိုရင်ထောင်းကလုပ်ပြီးတော့နန်းနဲ့ကြာမှဖြစ်တဲ့ဒဏ်ရာတွေပေါ့ဟုတ်ရဲ့လားလို့မေးမြန်းလေးရာစိန်ဘိုးဒီကဟုတ်မှန်ကြောင်းဖြစ်ဆိုပါတယ်အရင်နေ့ညနေကိုရောက်တဲ့အခါကျွန်မနာမင်းထင်လဲကျွန်တော်ကိုခေါ်ပြီးအနီးနားမှာရှိတဲ့ခါကားဆိုင်မှာထိုင်ကြပါတယ်ကျွန်တော်ကလက်ဖက်ရည်တစ်ငုံတောက်ပြီးရဲ့နောက်အမှုရဲ့အခြေအနေကဘလို့များလဲကျွန်မနာလို့မေးမြန်းလေးရာကျွန်မနာမင်းထင်ကစိ
ဒီမှာဆိုင်ဘူဒီရဲ့လက်ဘွေရာရှိနေရလဲအင်းစိန်ထောင်မှာရှိတဲ့လက်ဘွေရာပါရကူဟာဆိုင်ဘူဒီရဲ့လက်ရာလို့အတည်ပြုလိုက်ရင်သူဘယ်လိုလုပ်ပြီးတော့လွတ်မှာလဲလို့မေးလိုက်ပါတယ်ကျွန်မနာမိထင်လဲခေါင်းတဆဆဆန်ညင်နေခမရပြောတာမှန်တယ်လက်ဘွေရာရှိရစကားကဥပဒေရအကျွမ်းဝင်နေဆိုတာကိုကျုပ်လက်ခံတယ် ဒါပေမဲ့ဒီမှုမှာစိန်ဘူဒီအပြစ်မရှိဘူးဆိုတာကိုကျုပ်ယုံကြည်တယ်သူကိုမလွတ်လွတ်အောင်လုပ်ရမှာပဲလို့ပြောလိုက်ပါတယ်ဒီလိုနဲ့နောက်တနေ့မနက်မှာတော့ကျွန်တော်နဲ့ဂျမနာမင်းထင်လဲပစုံအောင်ကတ်ကိုအော့စတင်ကားလေးနဲ့ထွက်လာခဲ့ပါတယ်ပစုံအောင်ဘက်မှာဌာနဥပကျိုင်းတဲ့အတူလူလက်ပိုင်းရွယ်လူတယောက်ကိုတွေ့ရပါတယ်ဌာနဥပကျိုင်းကသူ့နဲ့အတူကားပေါ်ထွက်လာပြီးကားပေါ်ရောက်တဲ့
ကျွန်တော်တို့လည်းလူသတ်မှုဖြစ်ွားတဲ့ပစွန်အောင်ညောင်တန်းမှာရှိတဲ့တရုတ်တရေမောင်ကျိုင်းရဲ့အင်ကိုတွားရောက်ကြပါတယ်တရုတ်လူစုမောင်ကျိုင်းရဲ့အင်ကပစွန်အောင်ညောင်တန်းမှာတော့အခမ်းအနားထဲဝါဆုံးဖြစ်ပါတယ်မောင်ကျိုင်းရဲ့အင်ရှိမှာပလိတာတယောက်ကကြိုတင်စောင့်နေပြီးကျွန်တော်တို့ရောက်လာတဲ့အခါမှာတော့ ဟောဒီပရင်ပေါက်ကမှန်မှာစိန်ပူဒီရဲ့လက်ဝါးရကိုတွေ့ရတာပါပဲလက်ရပါတယ်မှန်ချက်ကိုတော့ပလိတ်ကဖြုတ်ယူထားတယ်လို့ပြောပါတယ်ပရင်ပေါက်နေရာမှာတော့မှန်တစ်ချက်လေ့ဟာနေကြောင်းကိုတွေ့မြင်ရပါတယ်ကျမရာမင်းထင်လဲမှန်ပရင်ပေါက်ကိုအသေးချာကြည့်ရှုပြီးတဲ့နောက်ကဲအိမ်ထဲကိုသွားကြမယ်ဗျာလို့ပြောပါတယ်မောင်ကျိုင်းရဲ့အိမ်ထဲမှာတော့တံမိုးကြီးတွေအိမ်ထောင်ပရိဘွားကများနဲ့တစားစင်သား
ပြီးတော့ဆက်ပြီးစာရွက်တွေကိုယူပြီးတော့ကြည့်ပါတယ်။ပြီးရင်နောက်ဌာနဥပဒေကြောင့်လည်းကိုစာရွက်ထည့်ပေးလိုက်ပြီ။တရားကအရေးပါတဲ့စာရွက်ပဲဗျ။ဥပဒေကြောင့်ဖတ်ကြည့်ပြီးပြီလားလို့မေးလိုက်ပါတယ်။ဥပဒေကြောင့်ငါ့ကိုခါရမ်းပြီ။မဖတ်ရသေးဘူးဗျ။တရားလုံးကတိုင်းလုံးစာရီထက်ပြင်ပောက်ကအငြင်းမင်းသမီးရဲ့လဝါရကိုပဲအာယုံဆိုင်နေမိတယ်။ကျုပ်ရဲ့စိတ်ကူးကမှန်သွားတာပေါ့။ အခုတော့တရားခန်းဟာစိန်ပိုးလီဆိုတာရှင်းနေပြီပဲလို့ပြောပါရယ်ကျွန်တော်လည်းဌာနဥပဒေကြောင့်ရဲ့လက်ထဲကစာကိုလှမ်းပြီးတော့ကြည့်လိုက်တော့စာပြဆုပ်တွေကမှာအလုံးမဲ့ညံဖြစ်တဲ့လက်ရင်းနဲ့ရေးသားထားကြောင်းတွေ့ရပါရယ်စာကိုဖတ်ကြည့်လိုက်တော့ဒီကနေ့ည9:00ရောင်းလာခဲ့မယ်ဈေးကိုတခါတည်းဖြတ်ပေးပါတော့လို့ပါရှိပါရယ်အဲဒီစာရဲ့အောက်ပိုင်းမှာတော့အင်္ဂလိပ်အခရာ S ဆိုပြီးတော့လက်မှတ်ရေးထိုးထားပါသေးတယ်ကျွန်မရာမင်းထင်ကတော့ တရုတ်လူချုပ်မောင်ချိုင်ကတိတ်တိတ်ပုံတခိုးလက်ခံလုပ်နေတယ်ဆိုတော့တရားမဝင်ပစ္စည်းရောင်းတဲ့လူကချင်းဆိုတာဖြစ်ရမယ်စားထဲမှာနေဆွဲပါတယ်ဗျနေဆွဲအရဆိုရင်တော့လူချုပ်မောင်ချိုင်သေးတဲ့နေပဲလို့ပြောပါတယ်ဒါပေမဲ့ဌာနဥပဒေကကောင်းကျင့်လိုက်ပြီးနေဆွဲရတော့ဟုတ်ပါတယ်ဒါပေမဲ့လူချုပ်မောင်ချိုင်သေးတာကတခိုးပစ္စည်းရောင်းတဲ့လူနဲ့စိုက်မယ်မထင်ပါဘူးအငြိမ်မင်းသမီးစိန်ပို့တ
ကိုရေးသေးကိုတော့ဒီနေ့ဖိတ်ခေါ်လာခဲ့တယ်လို့ပြောတော့ကျမရမေထင်လဲခေါင်းညိတ်လိုက်ပြီးကောင်းပါပြီမကြခင်မှာပဲတရားခံဘသူလဲဆိုတာကရှင်းလင်းသွားပါလိမ့်မယ်ဒါနဲ့တေသူကိုတိုက်ခိုက်သွားတာကဘလို့လက်နက်မျိုးနဲ့လဲလို့မေးမြန်းပါတယ်ဒီတော့ဌာနဥပဇင်ကကြေးပန်းတို့ပါပန်းဦးမှာတွေးတွေပေးနေတာတွေ့ရပါတယ်လို့ပြောပါတယ်ဒီအခါကျမရမေထင်ကပန်းဦးမှာရော ລະບຸຍາມາໂຕຢູ່ລາລູມຽມມາເດອຸບາຈາຍແລ້ວກ້ອງຂາຍັນບີ
ပန်းဦးမှာရှိတဲ့လက်ဝယ်ရာကတော့မတဲကွဲဦးကြမလားဒါပေမဲ့ပန်းဦးကအဓိကမဟုတ်ပါဘူးမန်မလေးဘောက်ကလက်ရာကတရားခံဘသူလဲဆိုတာကိုအထင်ရှားပြနေတယ်လို့ပြောပြပါမယ်ဒီကကျွန်တော်နာမည်ထင်တယ်စိတ်မရှိနိုင်တော့တာကြောင့်ဥပကြရဲ့မျက်နှာကိုစူးစိုက်ကြည့်ရှုလိုက်ပြီးဒီမှာဥပကြလူတက်မှုရဲ့တရားခံအစစ်အမှန်ကိုဖမ်းဆီးဖို့ဆိုတာကခမရတို့ပလိတ်တွေတောင်မကဘူးနိုင်ငံသားအားလုံးမှာတာဝန်
ဆိုရင်တော့ဖန်စီခံတင်တာပေါ့ဒါပေမဲ့စိန်ဘူဒီမှာအပြတ်မရှိဘူးဆိုရင်တော့ခမရတို့ရဲ့ဖန်ဝရံကိုပြန်ပြီးတော့ရုပ်သိမ်းပေးရမယ်လို့ပြောလိုက်ပါတယ်ထာနာဥပါကျိုင်းလဲကျွန်မနာမင်းထင်ရမျက်နာကိုမယုံနိုင်တဲ့ဟန်နဲ့ကြည့်ပြီဗျာစိန်ဘူဒီကလူတတ်မှုရဲ့တရားခံမဟုတ်ဘူးဟုတ်လားတလောက်ခိုင်လုံတဲ့လက်ဘူရာကိုရထားတာတော့မှကျွန်မနာမင်းထင်ကစိန်ဘူဒီဘက်ကယက်တီနေပါလားစိန
ဒီကြောင့်ဒီလဲလို့မိပါတယ်ဒီခါကျွန်မမိထင်ကကောင်းပြီစိန်ဘူးဒီမှာအပြစ်မရှိဘူးဆိုတာကိုခမည်းသိအောင်လို့ကြောက်တက်တဲ့ပြမဲလို့ဆိုကာအင်းစိန်ထောင်းကရရှိတဲ့လက်ဘွေရနဲ့တရုတ်မောင်ကျရဲ့မှန်မှာထင်ကြရတဲ့လက်ဘွေရနှစ်ခုကိုနှိုင်းရှင်ကြည့်ပါတယ်ဒီချိန်မှာတော့တစ်ချိန်လုံးငြိမ်ပြီးတော့နားထောင်နေတဲ့လက်ဘွေရရှိအေးသိန်းက ဟောဒီလက်ဘွေရနှစ်ခုကကျုပ်စစ်စစ်ပြီးပြီလက်ဘွေရနှစ်ခုကခွဲလို့မရအောင်တတဝေမတိန်တူညီတယ်ကျုပ်လိုမျိုးလက်ဘွေအရာရှိထပ်ပို့ပြီးတော့ဘသူမှတိတိကျကျမပြောနိုင်ဘူးလို့ဆိုပါတယ်လက်ဘွေအရာရှိအေးသိန်းကအဲ့ဒီစကားကိုခေါင်းယူဝင်ကြွားတဲ့ဟန်နဲ့ပြောဆိုလိုက်ပါတယ်ဒီခါကျွန်မနာမင်းထင်လဲခေါင်းကိုအသားအရာညှင့်ပြီးကောင်းပြီလေလက်ဘွေအရာရှိကလက်ဘွေအကြောင်းကောင်းကောင်းသိပေမဲ့ယ
ဒီမှာကျွန်တော်ရဲ့ကျူးချန်နယ်လေးကိုတပြိုင်တည်းယူသလားတမမဟုတ်လက်လေးချောင်းတစ်ချိန်လက်မဟုတ်တစ်ချိန်နှိပ်ပြီးတော့ယူရလားလို့မေးလိုက်ပါတယ်ဒီကလက်ပွေရရှိကိုရေးတဲ့ငါလက်လေးချောင်းတစ်ချိန်လက်မဟုတ်တစ်ချိန်နှိပ်ပြီးတော့ယူရတာပေါ့ဘာကြောင့်လဲဆိုတော့လူရဲ့လက်ငါးချောင်းစလုံးကိုတပြိုင်တည်းမှန်မှန်နှိပ်လိုက်ရင်လက်မနေရာမှာစောင်းစောင်းရင်းဖြစ်နေလိမ့်မယ်လို့ပြောပါတယ်ဒီတော့
ဒီလိုစောင်းစောင်းကြီးဖြစ်နေတာလေလူသမားရဲ့လက်ရအစစ်မှန်ဆိုရင်မှန်တကားမှာထင်ကြနေတဲ့လက်မနေရာကဆွေဆွေစောင်းစောင်းဖြစ်နေရမယ်ဒါပေမဲ့မှန်မှထင်နေတဲ့လက်ဝါးရဟာရုံးမှလက်ဝေးယူသလိုမျိုးလက်လေးချောင်းတစ်ချိန်လက်မဟုတ်တစ်ချိန်ယူသလိုမျိုးဖြစ်နေရပြဒီတော့ဒါဟာလောက်ကြံမှုကြီးပဲတဘာဝမကြဘူးလို့ဆိုလိုက်တော့လက်ဝေးရရှိကိုယ်သိမ်းလဲကျွန်မရာမင်းထင်ရစကားကိုမငင်းဆန်နိုင်တ
ကျမနာမင်းထင်ကြောင့်လွှဲရမလို့ဖြစ်နေရကြောင့်မကြေမကြမ်းဖြစ်ပြီးဒီချက်လေးတစ်ခုတည်းနဲ့စိန်ဘိုးဒီမသက်ဘူးဆိုတာကိုတသက်တည်းမပြနိုင်ပါဘူးလို့ဆိုပါတယ်ကျမနာမင်းထင်ကလည်းခေါင်းငြိမ့်လိုက်ပြီးဥပကြိုင်ပြောတာမှန်ပါတယ်ကျုပ်ဘက်ကခိုင်လုံးနဲ့တသက်ထောက်ထားတွေကိုပြအောင်မှာပါလို့ဆိုကစိန်ဘိုးဒီထံကယူဆောင်လာတဲ့လက်ဝါးရလေးချက်ကိုစပွဲပေါ်တင်လိုက်ပါတယ် ထနာဥပကျင်ကဂျမနာမင်းထင်ယူဆောင်လာတဲ့လက်ဝါးရမြောက်ကြည့်ပြီးအန်အော်ရဲ့ဟန်နဲ့ဟောတာကဘသူ့ရဲ့လက်ဝါးရတွေလဲလို့မြင်ရပါတယ်ဒီတော့ဂျမနာမင်းထင်ကစိန်ဘိုးတီရဲ့ယခုလက်ရှိလက်ဝါးရတွေကိုကျုပ်ပုံနှိပ်ထားတာလို့ပြောလိုက်ရဥပကျင်လဲတစုံတရာကိုသဘောပေါက်တဲ့ဟန်နဲ့ဩကျုပ်သိပြီဂျမနာမင်းထင်ကိုစိန်ဘိုးတီကအမှုလိုက်ဖို့အတွက်ငှားလိုက်ပြီကိုဒါကြောင့်ပဲစိန်ဘိုး
จำเป็นไม่ถึงอ่ะข้าวขายอะไรบีที่มาขมิ้นเนี่ยเจ้าเนี่ยป้องลาราจาวีเจ้าอย่าใส่ดาโก้ขมิ้นมันตีดีละอดอนยันอาเบ้เซิงบูดีมาเบียสีเนาะเจ้ากูรันพันไปไหมฮอริมาเซิงบูดีเนี่ยจะกูเลชิเลบุยาริโก้เลบุยยาชิโก้ยดิงโก้จีข้างในสามาลูกเบียกาเลวายาในวักโก้อุบะใจงูแกมไปเลยปารีอุบะใจงาโร่ไปไหนเนี่ยมูยาเนี่ยจำเป็นไรเลบุยาริกา เซิงบูดีเลบุยาเซิงแมนโซยโนจึงได้ดูเสียเมลูเบียวารีเลบุยาชิโกยดิงเลเลบุยามิฮากุอัติชาจิไดเบียนาเลบุยาริกาตูโรดูวารีลูโซวารีที่กามาเวท่านาอุบะจังอาตูยามิลีท่าจังเลที่กามาเปลี่ยนมาลูเสียหูลูจูเบียวราบอลูซูเรกาเลบุยาชิเอติงอา
ကောင်းခါရနိုင်ပြီကျိုးရဲစကားမဆုံးသေးဘူးဗျတူတော့တူတယ်ဒါပေမဲ့မှန်မောကလက်ဘွေရာကစိန်ဘိုးဒီရဲ့လက်ရာမဖြစ်နိုင်ဘူးလို့ပြောလိုက်ပါတယ်အေးတဲ့ရဲစကားကြောင့်ဌာနဥပချိန်လဲနားမလည်နိုင်တဲ့ဟန်နဲ့ဘလို့ခမရကလက်ဘွေရာရှိတယောက်ဖြစ်နေပြီဘာလို့စကားကိုနှုတ်ခွန်းပြောတာလဲလွန်ခဲ့တဲ့ရက်တုန်းကပဲမှန်မောကလက်ရာနဲ့အင်းစိန်ထောင်းကလက်ဘွေရာတူနေတဲ့ဆိုးလို့မြင်မြန်ပ
စိန်ဘူဒီရဲ့လက်မှတ်နဲ့နေဆွဲတွေပါတယ်စိန်ဘူဒီရဲ့နောက်ဆုံးလက်ပွေရာလက်ညိုးမှာဒဏ်ရာတန်းချက်တစ်ခုလိုမျိုးအစင်းချောင်းတစ်ခုတွေ့ရတယ်မှန်ဘဝလက်ရာမှာတော့အစင်းချောင်းမတွေ့ရဘူးလို့ပြောတော့ဌာနဥပဒေကြီးလည်းမျက်လုံးပြူသွားပြီဒါကတော့စိန်ဘူဒီဟာလူသက်မှုကျူးလွန်ပြီးတော့မှလက်ကိုဒဏ်ရာရအောင်လို့ဖန်တီးပြီးလက်ပွေရာပြောင်းလုပ်တာပဲလို့ပြောပါတယ်ကျွန်တော်မြင်ထင်တယ
ထောင်ဝထွက်လာပြီးတော့မှရှားတဲ့ဒဏ်ရာပဲထောင်ဝထွက်လာပြီးတော့မှရှားတဲ့ဒဏ်ရာပဲဗျဥပမာကျိုင်းလူတမှုနယ်ပတ်သက်ပြီးစိုးရင်တော့ကတိတ်မထားပါနဲ့တရားခံကိုတော့ကျုံမရရအောင်ဖမ်းပေးမှာပါလို့ပြောလိုက်တော့ဥပမာကျိုင်းလည်းကျမနာမင်းထင်ကိုမယုံနိုင်တဲ့ဟန်နဲ့ကြည့်ပြီးကျမနာစီမှာဒီပြင်တဲလုံးစားတွေများစီသေးလို့လားလို့မြင်ရပါတယ်ဒီကကျမနာမင်းထင်ကလည်းခေါင်းကြီးပြလိုက်ပြီးကျိုးရ
ဒီကနေ့ကျွန်တော်ရဲ့ချန်ဝင်းတွေကိုစဉ်လာခဲ့ပါတယ်ချန်နယ်ကိုရောက်တော့စိန်ဘူးတီရဲ့လက်ဝါးရာကိုတွေ့ရတယ်ဆိုတော့ပြင်းပေါက်ရှိမှရပြီးဥပကျိုင်းတို့တွေစိန်ဘူးတီရဲ့လက်ဝါးရာပါတယ်မှန်ချက်ကိုဖြုတ်ယူရဲခါမှာမှန်ချက်ကိုတန်ရှင်းပြုလုပ်ခဲ့သလားလို့မေးမြန်းပါတယ်ဒီကထားနောက်ဥပကျိုင်းကခေါင်းခါရမ်းပြီးတန်ရှင်းရမလို့ပါဘူးဗျာဒီတိုင်းမဲ့ယူလာခဲ့တာပါလို့ပ
ပြည်နယ်ကျွန်တော်ရဲ့အကြောင်းကိုမြစ်ပတ်ပေးချန်နေတာကိုတွေ့ရလိမ့်မယ်။ဒါပေမဲ့စိန်ဘိုးတီရဲ့လဝါရပါရင်မှန်ချက်ကတော့ဖြူစင်တန့်ရှင်းနေတယ်။ဒါဟုတ်ကြည့်ချင်းအဖြစ်လူသက်သမားကမှန်ချက်ကိုတန့်ရှင်းပြီးတော့မှစိန်ဘိုးတီရဲ့လဝါရထင်အောင်လို့တမင်ပြုတ်လုပ်ခဲ့တယ်ဆိုတာထင်ရှားနေတယ်လို့ပြောရင်ပေချိုးဘူးထုတ်ကလဝါရထင်ကျန်နေတဲ့မှန်ချက်ရဲ့အမြင့်ကိုတိုင်းတာလ
ဒီလိုဆိုရင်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 
လက်မနေရာကအများနဲ့စောင်းနေတယ်။ဒါကြောင့်ပဲလက်ဝေပညာရှင်တွေကလက်ဝေရယူတဲ့အခါမှာလက်လေးချောင်းကိုတစ်ချိန်ယူပြီးလက်မတစ်ချောင်းထဲကိုပဲနောက်တစ်ချိန်ထပ်ယူရတယ်လို့ပြောလေရာ။ဌာနဥပဒေကောင်းတဆတ်ဆတ်ညင်ပြီးတော့ကျွန်မတို့ရဲ့အထောက်အထားတွေကတဘာဝကြပါတယ်။ဒါပေမဲ့ဒီချက်လောက်လေးနဲ့စိတ်ပိုးတွေကိုတရားခံမဟုတ်ဘူးလို့များမဆိုနိုင်ဘူးဗျ။လူတော်သမားက စိတ်ပိုးတည်ရဲ့လက်ရာကိုဘလို့လို့ရယူမှာလဲလို့မေးမြန်းပါတယ်။ဒီတော့မှကျွန်မနာမင်းထင်လဲတပင်းကိုချလိုက်ပြီးဒါကတော့လွယ်ပါတယ်။စိတ်ပိုးတည်ရဲ့လက်ပွေရာကိုအရင်ဆုံးထပ်ပုံရရမယ်။ထပ်ပုံရလာရင်ခဲနဲ့လိုင်းဘလောက်လို့ယူရတယ်။လိုင်းဘလောက်ရရင်ရော်ဘာတော့မဟုတ်ကူးလို့ရတာပဲ။လက်ရာကောင်းကောင်းလုပ်မယ်ဆိုရင်တကယ်လက်ပွေရာအစင်းနေတော့မှခွဲခြားဖို့မလွယ်ဘူးလို့ပြောလိုက်တဲ့အ
ဒီတော့ကျွန်မမင်းထင်လဲမျက်မှောင်ကျုံလိုက်ပြီးတရခန်ကစနစ်တကျကြံစည်တက်တယ်လို့ပဲသူကဓာတ်ပုံကောင်းကောင်းရိုက်တက်တယ်လိုင်းဘလောက်လဲလုတ်တက်တယ်အင်းစိန်ထောင်တွေကလက်ဝေးမှတ်တမ်းကိုလည်းကြည့်ရှုခွင့်ရှိနေတဲ့လူတစ်ယောက်ပဲဒါမှမဟုတ်ကြည့်ရှုနိုင်ခွင့်ရှိတဲ့လူတစ်ယောက်နဲ့အဆက်အသွယ်ရှိနေရမယ်လို့ပြောလို့ရလက်ဝေးရရှိအေးသိန်းကခေါင်းခါရမ်းပြီးခင်ဗျားပြောတာမှဖြစ်နိုင်ဘူးထောင်တွေကလက်ဝေးမှတ်တမ်းကိုကြည့်ရှုနိုင်ခွင့်ရှိသူကကျုပ်တစ်ယောက်ပဲရှိတယ်လို့ပြောပါတယ်ဒီကားကျွန်မမင်းထင်ကကောင်းပါပြီဒီမှုရဲ့တရားခံကိုတရက်နှစ်ရက်အတွင်းမှာပဲကျုပ်ဖမ်းမိမယ်လို့ပြောလိုက်တော့ဌာနဥပချိုင်လည်းရင်ထဲမှာရှိတဲ့အလုံးကြီးကျသွားတဲ့ဟန်နဲ့တကယ်လားကျွန်မမင်းထင်ဝမ်းတာလိုက်တာဗျာခမရတရားခံရဲ့သိန်းလုံးစာကိုရထားပြီမလားလို့မေးပါတယ်ကျွန်မမင်းထင်လည်းခေါင်းငိတ်ပြလိုက်ပြီးကျုပ်ကသိန်းလုံးစာလေးစာကိုလိုက်နေတာနည်းနည်းပဲလို့တော့တယ်
ဒီရခံဖမ်းမယ်နေရောင်ရင်တော့ခမရကိုဖုံးဆက်လိုက်မယ်ပြားလို့ပြောပါတယ်ဒီနောက်မှာတော့ကျွန်တော်နဲ့ဂျမနာမိထင်တို့လည်းဥပကျိုင်းတို့နဲ့လမ်းခွဲပြီးအင်ကိုပြန်ခဲ့ကြပါတယ်ဒီနောက်ပိုင်းမှာတော့ဂျမနာမိထင်ကကျွန်တော်ကိုမခေါ်ဘဲအင်ကနေတယောက်ထဲထွက်ခေါ်သွားပါတယ်ဒီချိန်မှာတော့ကျွန်တော်နဲ့စိန်ဘိုးဒီလည်းစကားလက်ဆုံးပြောမကုန်မရှိနေခဲ့ပါတယ် နောက်တနေ့ကိုရောက်တော့ဂျမနာမိထင်ကစိန်ဘိုးဒီကိုခေါ်ယူပြီးဒီကနေ့စိန်ဘိုးဒီအမှုရဲ့တရားခံကိုကျုပ်ဖမ်းဖို့အတွက်ကြံစီထားတယ်စိန်ဘိုးဒီဒီနေ့တနေ့လုံးအခန်းတကားပိတ်ပြီးတော့နေပါအပြင်ကိုမထွက်ပါနဲ့လို့ပြောပါတယ်ဒီတော့စိန်ဘိုးဒီလည်းဝမ်းသာအားရနဲ့အမလေးဝမ်းသာလိုက်တာတရားခံဘွားကနေလွတ်မြောက်တော့မယ်လို့ပြောပါတယ်ကျွန်တော်ကလည်းမစီမစားစိန်ဘိုးဒီနဲ့ခွဲရမလို့ဖြစ်တာက
ပုံစပ်ပြီးတော့ခေါ်လိုက်ပါတယ်။ဦးဝါကျိုင်းကခဏကြာမှာတော့အင်းဦးကမန်းကလေးရောက်လာပြီးခြေလုံးပြူတနာကိုထုတ်လိုက်ပြီးတော့တရားခံဖယ်မှာလဲလို့မေးမြန်းပါတယ်။ကျွန်တော်မိထင်လဲလက်ကပြလိုက်ပြီးအလင်းမလိုပါနဲ့ဗျာမကြခင်မှာပဲတရားခံရောက်လာတော့မှာပါ။သူနဲ့စကားပြောပြီးရင်တော့ဦးဝါကျိုင်းဖမ်းလို့ရပြီ။တနက်ကိုမလိုပဲနဲ့မတော့ပါနဲ့။ဒရီဝရီကလေးထားပြောလို့ပြောလိုက်ပါတယ်။ ဒီခိုင်မှာပဲအခန်းတကာခောက်တဲ့တန်ကိုတထောက်ထောက်ကြားလိုက်ရပါတယ်။ကျမနာမင်းထင်ကကျွန်တော်တို့ကိုလက်ကားပြပြီးဟောပြောရင်ဆိုရင်တည့်ရခံရောက်လာပြီထင်တယ်ဗျို့။ဦးဝါကျိုင်းကခန်းစည်းရဲ့အနောက်မှာပုန်းနေပြ။ကိုမိုးအောင်ကလည်းဦးဝါကျိုင်းနဲ့အတူပုန်းနေပါလို့ပြောပါတယ်။ဒါကြောင့်ကျွန်တော်နဲ့ဦးဝါကျိုင်းတို့လည်းခန်းစည်းရဲ့အနောက်ဘက်မှာပုန်းကွယ်နေလိုက်ပါတယ်။ကျမနာမင်းထင်က ထိုင်နေရာကနေထားပြီးတကားဖွင့်လိုက်တဲ့အခါအရက်ထောင်ထောင်မောင်းမောင်းရှိတဲ့အသက်30ဝန်းကျင်လူတစ်ယောက်ကကျမနာမင်းထင်ရဲ့အခန်းထဲကိုဝင်ရောက်လာပါတယ်။သူ့ရဲ့တကိုယ်လုံးစိတ်မင်ကြောင့်များထိုးနှံထားပြီးတွက်လက်ဖြတ်လက်ပုံရပါတယ်။အဲဒီလူကကျမနာမင်းထင်ရဲ့အခြေကိုရောက်တဲ့အခါကျုပ်ရဲ့နာမည်ကဘလောက်ဆရာကိုစမ်းမြပါသတင်းစာလုပ်ငန်းအတွက်ဘလောက်အချင်နေဆိုလို့ရောက်လာခဲ့တာပါလို့ပြောပါတယ
ဘလောက်ဆရာအလိုရှိလို့ဆက်သွယ်လိုက်တာပါပဲဒါပေမဲ့လောလောဆယ်ကျုပ်လိုချင်တဲ့ဘလောက်ကသတင်းစာလုပ်ငန်းနဲ့မဆက်ဆက်ပါဘူးကျုပ်ရဲ့ကိုယ်ရေးကိုယ်တားအတွက်အသုံးပြုခြင်းလို့ပါလို့ပြောလိုက်ပါတယ်ဒီကဘလောက်ဆရာကိုစံများဆိုသူကမျက်မှောင်ကျုပ်လိုက်ပြီးဘလို့ဘလောက်မျိုးကိုလှုပ်ခြင်းလို့လဲပြောပြပါအောင်လို့ပြင်ပြပါတယ်ဒီတော့ကျမနာမင်းထင်ကကျုပ်ရဲ့လက်ဘူရာကိုဘလောက်ပုံစံလှုပ်ခြင်းလို့ပါလို့ပြောတော့ဘလောက်ဆရာကိုစံများလဲအန်ဝရီဟန်နဲ့ဒီလိုအလုပ်မျိုးကိုတော့တခါပဲလက်ခံမှုတွေပြုဒါပေမဲ့ဘလောက်လုပ်ဖို့အတွက်ခမရဲ့လက်ဝါးကိုမင်းနဲ့နှိပ်ပြီးတော့စက်ကူမှာဖိရမယ်လို့ပြောပါတယ်ဒီကကျမနာမင်းထင်လဲခေါင်းကြီးပြပြီအစင်းသိမ့်ပါပဲဗျာကျုပ်စီမှာတော့မင်းလဲရှိတယ်စက်ကူဖြူလဲရှိပါတယ်လို့ဆိုကဗီဒီယိုထဲကနေမှန်တချက်နဲ့မင်းဘူးစက်ကူတို့ကိုထုတ်ယူလာပါတယ်ဒီကဘလောက်ဆရာကိုစံများကမှန်ချက်ပေါ်ကမင်းတွေကိုချပြီးတလိမ့်လိမ့်နဲ့လှိမ့်နေပါတယ်မှန်ချက်ပေါ်မှာမင်းများညင်ညာသွားတဲ့အခါမှာတော့ဂျမနာမင်းထင်ရဲ့လက်ချောင်းကိုယူပြီးမှန်ချက်မှာနှိပ်ယူပါတယ်ဒီနောက်တော့လက်မကိုတစ်ချိန်တိတက်နှိပ်ယူပြန်ပါတယ်ကျမနာမင်းထင်လဲဘလောက်ဆရာကိုစံများရဲ့အပြုမူကြည့်ပြီးလက်လေးချောင်းတစ်ချိန်လက်မကိုတစ်ချိန်ယူရာကအလုပ်ရှုပ်လိုက်တာဗျာလက်ငါးချောင်းစလုံးတစ်ချိန်နဲ့မှင်မှနှိပ်လို့မရဘူးလားလို့မင်းမြန်တော့ဘလောက်ဆရာကိုစံများကဟာမရဘူးဗျလက်ငါးချောင်းကိုတပြိုင်တည်းနှိပ်တဲ့အခါလက်မနေရာမှာအတဲမဖြစ်ပဲဆွေးဆောင်းဆောင်းဖြစ်နေလိမ့်မယ်ဒါကြောင့်ပဲခွဲခြားပြီးတော့နှိပ်ရတာလို့ရှင်းလင်းပြောပြပါရယ်ဒီတော့မှကျမနာမင်းထင်လဲဘလောက်ဆရာကိုစံများကိုကြည့်ပြီးဟောဒါကြောင့်ကိုခမရလက်ဝေယူတဲ့နေရာမှာတော့အတော်လေးကျွမ်းနေတော့လို့ပြောလိုက်ပါရယ်ဘလောက်ဆရာကူဆက်များလဲခုံယူဝင်ကြွားတယ်ဟန်နဲ့ကျွမ်းဆိုရင်တော့ကျုပ်ကအရင်တုန်းကအင်းစိန်ထောင်မှာထောင်စီရေးလုပ်ခဲ့တာဗျလက်ဝေယူတဲ့အလုပ်ကိုကျုပ်ကူညီပြီးတော့လုပ်ပေးခဲ့ဘူးတယ်ဒါနဲ့ခမရလက်ဝေယူဘလောက်လုပ်တဲ့အခါခဲဘလောက်ပဲလုပ်မှာမလားလို့မေးမြန်းပါရယ်ဒီတော့ဂျမနာမင်းထင်ကမျက်မှောင်ကျုံလိုက်ပြီးခဲဘလောက်တော့မလို့ခြင်းဘူးဗျရာဘာဘလောက်ပဲလိုချင်တယ်တရုတ်လူရှုံမောင်ချိုင်းရဲ့အိမ်ကမှန်မှာနှိပ်ခဲ့တဲ့ရာဘာဘလောက်မျိုးလေးလို့ပြောလိုက်တော့ကိုစံမြလည်းဂျမနာမင်းထင်ကိုအန်ဝရဟန်နဲ့ကြည့်ပြီးမျက်နှာကွက်ခနဲပြတ်သွားပါတယ်။ဘာပြောတယ်ခမရချို့ကိုဘာပြောလိုက်တာလဲလို့မေးမြန်ပါတယ်။ဂျမနာမင်းထင်လည်းကိုစံမြကိုကြည့်လိုက်ပြီးစိတ်ပိုးတည်ရဲ့လက်ဝါးရာကိုရာဘာဘလောက်လှုပ်ပြီးတော့
ကျွန်တော်နဲ့ထားနာအူပါကြိုင်လေပုံခိုနေရာကနေထွက်လာပြီးကိုစမ်းမြောက်ဝိုင်းဝန်းဖမ်းဆီးကြပါရယ်။ ဒီခါမှာကျွန်တော်နဲ့ဌာနအူပါကြိုင်လေပုံခိုနေရာကနေထွက်လာပြီးကိုစမ်းမြောက်ဝိုင်းဝန်းဖမ်းဆီးကြပါရယ်။ကျွန်တော်မင်းထင်ကကိုစမ်းမြောက်ကိုကြည့်လိုက်ပြီးခမရဖားကြောင့်မို့လို့တရုတ်လူချုပ်ပေါင်းကြိုင်ကိုတတ်လိုက်ရတာလဲလို့မြင်မြန်ပါရယ်။ဒီခါကိုစမ်းမြောက်ကအန်ကိုတင်းတင်းကြိတ်ပြီးဒီလူကကျုပ်တို့ရဲ့အပေါ်မှာလူလေကြလုံးနေပြ။သူကတခိုးလက်ခံအလုပ်လုပ်ပြီးတော့ကြီးပွားရုံမကဘူး။
ပလိလက်အလိုက်မဲလို့ချိန်ချောက်တယ်လုံခဲ့တဲ့လကလေးကကျုပ်ကိုပေးရမယ်ငွေတွေအခုချိန်ဒီမပေးဘူးလက်ပတ်ထားခဲ့တယ်အင်းဒီကလည်းသူ့နဲ့တွေ့ဖို့အတွက်စာရေးပြီးတော့ချိန်ခဲ့တယ်ကျုပ်ရဲ့ငွေတွေမရရင်လဲသူ့ကိုတပြိုင်နက်အပြတ်ရှင်းဖို့အတွက်ဆုံးဖြတ်ပြီးတော့သွားခဲ့တယ်ဟိုရောက်တော့ကျုပ်ရဲ့ငွေတွေမပေးတဲ့အပြင်ပလိလက်အမဲဆိုပြီးတော့ချိန်ချောက်တယ် ဒါကြောင့်မဲသူ့ရဲ့ခေါင်းကိုပန်းဦးနဲ့ကြိုက်ပြီးတော့ဆုံးမခဲ့တာပဲလို့မုံတီနာကြည့်တဲ့ဟန်နဲ့ပြောဆိုပါတယ်ဒီတော့မှကျွန်မနာမဲထင်လဲတပြင်းကိုချပြီးလူချုပ်မောင်ချိုင်ကိုတပ်ပြီးရတဲ့နောက်စိန်ပိုးဒီကိုဘာလို့တရားခံဖြစ်အောင်လို့ကြောက်ချရတာလဲလို့မေးပြပါတယ်ဒီအခါကိုစံမြကအန်ကိုကြိတ်ပြီးဒီကောင်မကကျုပ်ပေါ်မှာလူဘာဝါလုံးလို့ပါသူ့ကိုမေတ္တာရှိတော့လို့ကျုပ်ဘက်ကနေမ
တူမတန်တယ်လို့မျိုးဆက်ဆံပြီးကန်တော်ကြီးဆောင်မှာကျုပ်ရဲ့ပါကိုရိုက်ခဲ့တယ်။သူ့ကိုခြေလုံးလို့ကျုပ်သီးခံခဲ့တယ်။ဒါပေမဲ့ပဇွန်တော်ကမျက်နှာကြီးအလှပွဲတစ်ခုမှာကျုပ်ရဲ့မျက်နှာကိုစားလက်စားမိုးရင်းငါးပကံနဲ့ကောက်ပေါက်တော့ကျုပ်သီးမခံနိုင်တော့ဘူး။ဒါကြောင့်မဲသူ့ကိုပါလူတက်မှုတရားခံအဖြစ်ချောက်ချခဲ့တာပဲလို့ပြောပါတယ်။ဒီခါဌာနကိုဥပချိန်ကဝင်ရောက်ပြီးစိန်ပိုးတီရဲ့လက်ဝေးရာကိုခမားဘယ်ရရတာလဲလို့ပြေးလိုက်ပါတယ်။ဒီခါကိုစံမြကကျုပ်အင်းစိန်ထောင်မှာထောင်စည်းရေးလုပ်တုန်းကစိန်ပိုးတီဟာလူတက်မှုနဲ့ထောင်ချနေတယ်။သူထောင်ကလွတ်လာတော့လဝါရယူတဲ့နေရာမှာကျုပ်ကူညီပေးခဲ့ရတယ်။အဲဒီတုန်းကတော့ဘာယူရကြမှမရှိပဲသူ့ကိုမြေတားရှိနေတာနဲ့သူ့ရဲ့လက်ဘွေရာကိုတိမ့်ဆဲထားခဲ့တယ်လို့ပြောပါတယ်။ဂျမနာမင်းထင်ကမျက်မှောင်ကျုံပြီးစိန်ပိုးတီရဲ့လက်ဘွေရာကိုထောင်ထဲကနေဘလူးများထောက်ယူခဲ့တယ်လေလို့မေးမြန်းတော့ကိုစံမြားကထောင်ထဲမှာလက်ဘွေရာယူထားတဲ့စာရွက်တွေပျက်စီးခြင်းလို့ဖြစ်နေရတဲ့ဓာတ်ပုံရိုက်ပြီးတော့တိမ့်ဆဲခဲ့ရတယ်။အဲဒီတုန်းကစိန်ပိုးတီရဲ့လက်ဘွေရာကိုထပ်ပုံရိုက်ပြီးတော့ထောင်ပြေအောင်ထုတ်လာခဲ့တာပဲလို့ပြောပါတယ်ဒီနောက်မှာတော့ဌာနဥပချိုင်ကဂျမနာမင်းထင်ကိုကျေးဇူးတင်စကားအချင်းချင်းပြောဆိုပြီးတော့လူတက်မှုတရားခံဖြစ်တဲ့ကိုစံမြကိုဖမ်းဆီးခေါ်ဆောင်သွားပါတယ်ဒီခါမှာပဲအခန်းပြင်ကိုစိန်ပိုးတီထွက်ပေါ်လာပြီးကျမကိုရန်ညှိုးဖွဲ့ပြီးတော့လှုပ်ချင်တာဘသူများလဲမှတ်တယ်ကိုစံမြပါလားလို့ရေရွတ်ပါတယ်ဒီတော့ဂျမနာမင်းထင်လည်းခေါင်းညိတ်ပြလိုက်ပြီးဟုတ်တယ်လူတွေကအရှက်သိက္ခာနဲ့ပတ်သက်လာရင်တော့ရန်ညိုးရန်စာထားတတ်တယ်ဆိုတာသင်ခန်းစာယူစရာပဲလို့ဆိုတဲ့အခါစိန်ပိုးတီလည်းခေါင်းညိတ်လိုက်ပြီးအဟုတ်ပါပဲရှင်သူဒီလိုမျိုးကျမကိုရရဆက်ဆက်လုပ်မယ်လို့ဘယ်တော့မှထင်မထားခဲ့ဘူးနောက်ဆိုရင်တော့လူတွေကိုသတိထားရမယ်လို့ပြောပါတယ်ဒီနောက်စိန်ပိုးတီကဂျမနာမထင်ကိုကြည့်ပြီးကျမရဲ့အရှက်နဲ့ဂုံသိက္ခာကိုကာကွယ်ပေးခဲ့တဲ့အတွက်ဂျမနာကိုကျေးဇူးတင်ပါတယ်ဒါနဲ့ကျမရာကသူ့ကိုဘလို့များချေရကောက်မိတာလဲလို့မေးမြန်ပါတယ်ဒီတော့မှကျမရာမင်းထင်ကဒီမှုမှာအမှုမှန်ပေါ်ပေါက်ခဲ့တာကဌာနဥပချိန်မကြည့်ခဲ့တဲ့စာတစောင်းကစတယ်လို့ပြောရမယ်လူသက်မှုဖြစ်တဲ့နေ့ကတရုတ်မောင်ချိန်စီကိုစာတစောင်းရောက်လာခဲ့တယ်လေဒီစာကိုတော့တရုတ်မောင်ချိန်ရဲ့စာရင်းစာအုပ်ခြေထဲမှာတွေ့ခဲ့ရတယ်စာထဲမှာတော့အင်္ဂလိပ်စလုံး S ဆိုပြီးတော့အတူခေါက်ရေးသားထားတယ်တင်းလုံစားရတဲ့ပုံကတော့ဌာနဥပချိုင်စီကရတဲ့လက်ဝေမှတ်တမ်းစာရွက်ကြောင့်ပဲဌာနဥပချိုင်ကအင်းစိန်ထောင်ရဲ့လက်ဝေမှတ်တမ်းစာရွက်ကိုကျုပ်ကိုပေးတယ်။ကိုစံမြကအင်းစိန်ထောင်မှာထောင်စီရေးလုပ်ပြီးစိန်ပိုးတီရဲ့လက်ဝေရာကိုရယူခဲ့တယ်ဆိုတော့လက်ဝေမှတ်တမ်းရဲ့အောက်ဆုံးမှာ S ဆိုပြီးတော့လက်မှတ်ထိုးထားတယ်။ကျုပ်ကလက်ဝေမှတ်တမ်းရဲ့အောက်ကစလုံးနဲ့
တရုတ်မောင်ကျိုင်းစီကိုပေးပို့တဲ့လက်မှတ်ကိုမှန်ဘလူးနဲ့အသေးချာကြည့်တော့လူတယောက်ထဲကရေးထိုးထားတယ်ဆိုတာသိချာနေတယ်။တရားခံကကိုစံမြားဆိုတာလေပို့ပြီးတော့ပေါ်လွင်နေတယ်။ပို့ပြီးတော့ထင်ရှားသွားရတာကအင်းစိန်ထောင်းကထောင်းစီကိုစံမြားဟာဆေးရုံကထွက်ပြီးဘလောက်လုပ်ငန်းလုပ်ကြနေရဲဆိုတာကိုစုံစမ်းသိရှိခဲ့ရတယ်။ဒါကြောင့်ပဲကိုစံမြားရဲ့ဘလောက်တိုက်ကိုသွားပြီးအလုပ်အမဲဆိုပြီးတော့
လားကျုပ်တို့သားဆိုရင်တော့ဒီမှုရဲ့တရားခံကိုဖမ်းမိမှာမဟုတ်ဘူးယို့နောက်ဆုံးတော့စိန်ပိုးဒီတယောက်အပြစ်မရှိဘဲနဲ့ထောင်နှန်းဆိုင်ရာမှာတေချာတယ်လို့ပြောလိုက်ပါတယ်ဒီကအငြိမ်းမင်းသမီးစိန်ပိုးဒီကလည်းအားတက်သရောနဲ့အဟုတ်ပါပဲရှင်ကျမနာတာမကင်ရင်တော့ကျမထောင်နှန်းဆိုင်ရာမှာတေချာတယ်ထောင်ကြရင်တော့အငြိမ်းလဲကလို့ရတော့မှာမဟုတ်ဘူးတွားပါပြီကျမရဲ့ကျေးဇူးကိုကျမတသက်မမေ့ပါဘူးဘလို့များကျေးဇူးပြန်ဆက်ရမလဲလို့ပြောတော့ကျမရာမင်းထင်ကစိန်ပိုးဒီရဲ့ PDD မျက်နှာကိုမကြည့်ပဲရပါတယ်ဗျာဘလို့မှကျေးဇူးဆက်ဆရာမလိုပါဘူးမင်းမင်းကြီးမရဲ့နောက်ဆိုရင်တော့ယောက်ျားရီနဲ့ဆက်ဆံရင်တတိထားပြီးတော့ဆက်ဆံပြီးတော့စိတ်လိုက်မှန်မှလုပ်တဲ့အချင်းကိုရှောင်ရှားပါကိုကိုအမှန်တကယ်မေတ္တာရှိတဲ့သူနဲ့တွေ့ရင်တော့လက်ထပ်လိုက်ပါလို့အကြံပေးလေရာကျွန်တော်လည်းရင်ထဲမှာလှက်ကနေခုံပြီးစိန်ပိုးဒီရဲ့မျက်နှာကိုမျောလင်းချက်ကြီးစွာနဲ့လှမ်းမျောကြည့်ပါရယ်။ဒါပေမဲ့စိန်ပိုးဒီကတော့သူမရဲ့လှပလာတဲ့မျက်နှာလေးကိုငုံလို့ထားလိုက်ပါရယ်။နောက်တစ်နေ့ရောက်တဲ့အခါစိန်ပိုးဒီကဇက်စီယာရဲ့အိမ်ကိုဖုံးဆက်ပြီးသူမကိုလာခေါ်ခိုင်းပါရယ်။ခဏကြာမှတော့ဇက်စီယာရောက်လာတဲ့အခါစိန်ပိုးဒီကဂျမနာမင်းထင်ကိုနှုတ်ဆက်ပြီးတဲ့နောက်ကျွန်ုပ်ဘက်ကိုလှည့်ပြီးအတူတူနေချိန်မှာနှမလေးတယောက်လိုဆောက်ရှောက်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်စိန်ပိုးဒီကားရဲ့ပွဲကိုလည်းအကူလာအားပေးပါအောင်လို့ပြောပြီးဇက်စီယာနောက်ကိုလိုက်ပါသွားပါတယ်ကျွန်တော်လည်းစိန်ပိုးဒီရဲ့နောက်ကျောကိုကြည့်ပြီးတော့ရင်ထဲမှာလက်ဟာသွားသလိုမျိုးခံစားလိုက်ရပါတယ်ကျွန်တော်ရဲ့အဖြစ်ကိုကြည့်ပြီးတော့ဂျမနာမင်းထင်ကစိတ်မကောင်းတဲ့ဟန်နဲ့စိန်ပိုးဒီနဲ့ခမားနဲ့တော့မြင်းပြိုင်တစ်ခုထဲမှာရှိနေတယ်ဘယ်တော့မှမစုံနိုင်တော့ဘူးဒါကြောင့်မဲသူ့ကိုအာယုံထဲကထုတ်လိုက်ပါဗျာကဲကျုပ်တို့အမှုပါတော့လေတရုတ်တန်းမှာတစ်ခုခုသွားဆိုင်နေဘီယာတောက်ကြရအောင်လို့ပြောပါတယ်ဒီတော့မှကျွန်တော်လည်းစိန်ပိုးဒီကိုမေ့လျော့သွားပြီးဂျမနာမင်းထင်ရဲ့အနောက်ကိုလိုက်လာခဲ့ပါတယ်ဂျမနာမင်းထင်ကတကားဝမှာစာကတ်ထားလိုက်ပြီးတဲ့နောက်ကျွန်တော်တို့လည်းတရုတ်တန်းကိုထွက်လာခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဂျမနာမင်းထင်နဲ့ဆုံးပါဆိုတဲ့ဝိတုဇလန်အပိုင်းတစ်ကိုတော့ဒီနေရာမှာခေတ္တရန်နာခွင့်ပြုပါအပိုင်းနှစ်ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် subscribe နှိပ်ပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရစေ။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။